မင်္ဂလာပါခင်ဗျာ OnePlus တူတာဆုံး channel ကနေပြန်လဲကြိုဆိုပါရခင်ဗျာဒီဒီပတ်ကျွန်တော်နောက်ပြသွားမှာကတော့ဒီနေ့ကျွန်တော်ပြောပြရမယ့်အကြောင်းကတော့ကျွန်တော်တို့ဒီ media room အုံးကြောင်းကိုကျွန်တော်ပြောပြပြသွားမှာဖြစ်ပါတယ်ဒါဆိုးရဲ့ကျွန်တော်တို့ဒီ media room ကို media room ကိုကျွန်တော်တို့ keyboard ကနေ app တွေထည့်လို့ရရလဲလို့ကျွန်တော်ပြောခဲ့ပါတယ်နော်ဒါဆိုးကျွန်တော် media room ကိုတချန်နေလိုက်တယ်ဒါဆိုးဒီမှာပေါ်နေတာဒါ media room နားပတ်တနာဟာတွေပေါ့ဒီထဲမှာဆိုဘာလေးစိမဲဆိုကျွန်တော်တို့တချင်းနေစိမဲဓာတ်ပုံတွေစိမပါပေါ့နော် အာဒါကတော့သူဒီ power drighter 80က bignan ဟို adapter for ပါเนาะ adapter အနေနဲ့ပြန် adapter ပုံနေပြန်တချင်းနေဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ကျွန်တော်တို့အသက်ခေါ်ထဲမှာခေါ်ထဲမှာဆိုလို့ရှိရင်ကျွန်တော်ဘက်သွားမှဆိုရင်ဒီဘက်ပြီးနေမှာကျွန်တော်တို့ file တွေကိုသိတွေ့အတွက် import media ဆိုကြီးရှိတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ import media တချက်နေလိုက်လို့ဆိုလို့ရှိရင် import media file ပြန် import in media folder ဆိုကြီးတော့ပါလောက်မယ်နှစ်ခုကြာလာမယ်ပြီးတော့အောက်မှာလဲ download လည်းပတ်တော့ဒါကတော့ကျွန်တော်တို့ပါလောက်မယ်ဒီ line နေလဲခြေပြီးလို့ဆိုရင်ကျွန်တော်တွေ့သုံးလုပ်ရတာပေါ့เนาะ ကျွန်တော်ကဒါလေးနှစ်ခုပဲပြပြပါမယ်။ဒါဆိုလို့ရှိရင် import media file အပြည့်ချင်းနေမှာတော့တော့ပဲပြူရရင် import in media folder ပဲချင်းနေမှာတော့ဒီနှစ်ခုကိုကျွန်တော်ပြပြပေးမှာပါ။ဒါဆိုလို့ရှိရင် import media file ကကျွန်တော်တို့အာကျွန်တော်တို့ခေါ်ထဲမဲ့တစ်ချင်ပေါ့နော်။တပုတ်ချင်းစီကိုကျွန်တော်ခေါ်ထဲရွေးရတာ။စိတ်ကြိုက်ရွေးချယ်လို့ကျွန်တော်တို့ရပါလာ။ import in media folder ကြာတော့ကျွန်တော်တို့ကတော့ file တခုတောင်ကိုကျွန်တော်ခေါ်ထဲရ။ဒါဆိုလို့ရှိရင်ကျွန်တော်ခေါ်ပြလိုက်မယ်။ import in media file ဆိုကျွန်တော်ချက်နေလိုက်မယ်။နှိပ်ပြရရင်ကျွန်တော်တို့ခေါ်ထဲမဲ့တပုံကပမာစီရတာ။ ဒါဆိုလို့ရှိရင်ဒီမှာဆိုရင်ကျွန်တော်တို့ computer တစ်ဖုံကိုကျွန်တော်နေရာယူလို့ရပါတယ် mouse တော့မလား download မလား document မလား picture မလားစိတ်ကြိုက်ယူလို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်ကတော့ဒီ new generation ရေးစမှာကိုကျွန်တော်ယူလိုက်မယ်ဒါဆိုလို့ကျွန်တော်ဒီ desktop ကိုခေါ်တယ်မယ်ဒါတစ်ချက်နှိပ်လိုက်တယ်နှိပ်ပြီးတော့ကျွန်တော်တို့ open လုပ်လိုက်မယ်ဒါဆိုဒီ desktop တွေကတစ်ခုရောက်လာပြီ data တစ်ခုခေါ်တာနောက်တစ်ချက်ပြန်နှိပ်ကြည့်မယ် import a media file နှစ်ခုကော်တယ်ဆိုလို့ရှိရင်ကျွန်တော်ကတော့မယ်နှစ်ခုကိုဆက်လက်မှတ်ပြီးတော့ပြီးပါတော့ အခုကျွန်တော်တခုခေါ်ရတဲ့တခုမဟုတ်တော့နက္ခုခေါ်ရမယ်ဆိုရင်ကျွန်တော်တို့ keyboard နဲ့ control ဖိပြီးတော့ဘယ်လိုမလဲကျွန်တော်နှုတ်ခွတ်နှိပ်ပြီးတော့ကျွန်တော်လုပြီးလုပ်ရတာဒါကတော့ကျွန်တော်ဘယ်လိုမလဲတခုချင်းစီကိုခေါ်ထည့်တာဒီကျွန်တော်တို့ဒီ import media file ရဲ့ import a media folder ပေါ့နော်ခဏ import media file ကတပုံချင်းစီခေါ်ထည့်တာ import a media folder ကြာတော့ကျွန်တော်တက်ဖိုင်လုံးခေါ်ထည့်တာဒါဆိုရင်ဒီ subscribe animation အဒီကောင်ကျွန်တော်ခေါ်တယ်မပြောဘူးဖိုင်တစ်ချက် click လာနေကျွန်တော်တို့ဆလပ်ဖို့လာတော့တယ်ဒီဖိုင်ထဲမှာ scene အားအကုန်လုံးကဘယ်လိုမလဲကျွန်တော်တို့ဒီ text ကိုရောက်လာလိမ့်မယ် ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ပြောတဲ့ဒီနှစ်ခုကြောင့်နားလည်မယ်လို့ကျွန်တော်မျှော်လင့်ပါရနော်။ဒါဆိုနောက်တစ်ခုသွားလိုက်ရအောင်။ပြောပါစီရင်ကျွန်တော်တို့ဒီမှာကြည့်မယ်နော်။ဒီမီဒီယာကွန်တက်ပေါ့။မီဒီယာကွန်တက်ဆိုတော့ကျွန်တော်တို့ခေါ်တဲ့ဟာလေးပဲအသေးသိပါရတယ်။ဒါဆိုလို့ရှိရင်ကျွန်တော်ဒီဖိနာက drop down မြှားလေးတစ်ချက်နှိပ်လိုက်လို့ရှိရင်ဒီမှာရှိရင် color box တစ်ချက်နှိပ်ကြည့်မယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ bakalım ဒီမှာ color box နဲ့ပတ်သက်တာကြာလာပြီ။ဒီ color box ကလည်းကျွန်တော်တို့တစ်ခါကြောက်စီရင်လူအန်းလိုက်ဟာအသုံးပြုလို့ရပါတော့နော်။အနောက်ကတွေပါထည့်ထားပါတော့နော်တကူကူပေါ့။ အသုံးပြုလို့ရပါတယ်ပြီးရအောင်ဆင်းအောက်မှာ background image ဓာတ်နောက်ခံပုံဒီကွန်ပျူတာရဲ့ဒီနောက်ခံပုံမော်လားသူဒီမှာဓာတ်ပုံတွေသူလာပေးထားတယ်ပြီးရအောင်ဆင်း background music နောက် background music ဒီမှာကွန်ပျူတာနဲ့နေရနော်ဒီမှာဆိုသူပြတော့ you are not connected to the internet <im> နော် internet မချိတ်တာလို့မရဘူးတဲ့ internet ချိတ်တာရမှာပြုရနော်ဒီမှာဆိုရင် sound clip ဒီမှာလည်းနော် you are not connected to the internet internet ချိတ်တာမရမှာနော် internet မချိတ်တာဒီ sound နဲ့ပတ်သက်တာဆိုရင် my project data project ကြာတော့ကျွန်တော်တို့လည်း project တင်တာတက္ခါကြအောင်စီဒီထဲမှာစစ်မှာပေါ့နော်ပြီးတော့ဆင်းဒီမှာဆင်း expler နော် expler project ကြီးကြာတာဒီကကျွန်တော်တို့အပြစ်မှာဘယ်လိုမှခေါ်ထည့်ရတာနဲ့ဒီ file ညီသဘောပါပဲနော်ဒါကကျွန်တော် download လုပ်ပြီးတော့ကျွန်တော်ပြန်ထည့်ရတာဟာတွေပေါ့နော် download ကိုကျွန်တော်ဘယ်လိုမှပြန်ထည့်ရတာဟာတွေအများစုအတုံးမှာကျွန်တော်ဘယ်လိုမှ မီဒ kind of so, kind of ီယာက <transparency S 3> ွန်တက်ပါကျွန်တော်တော့တော့မဟုတ်တော့ဒါဆိုရင်ဒီမီဒီယာကွန်တက်နံပါတ်ရေးကြည်လိုက်ပါเนาะဒါဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်တို့နားလည်ပါပါမီဒီယာ ሩnga တော့ကျွန်တော်ပြောမယ်ဒီလောက်ပါပါเนาะဒါဆိုလို့ရှိရင်ဒီမီဒီယာ ሩnga ကြီးကျွန်တော်တို့ဓာတ်ပုံကိုဘယ်လိုခေါ်ထည့်ပါလဲဒါဆိုလို့ရေးကြည့်မယ်နော်ကြဲဒီဓာတ်ပုံခေါ်ထည့်မှာဆိုရင်ကျွန်တော်တို့ဒါလေးကိုလက်မလေးပုံပုံချင်းမှာကျွန်တော်တို့မောက်ကနေကျွန်တော်လက်ကလက်ကိုဖိပြီးတော့ကျွန်တော်တို့ဆွဲမယ်ဒီမြောက်ခတ်ရဲ နမောလေးလက်ကလီပြီကျွန်တော်ဆွေးမတဲ့ဖို့ဘာလို့လဲကျွန်တော်တို့ဒီမျိုးခွက်ထဲမှာဗီဒီယိုဆိုလိုက်အချိန်မှာဒီကရရင်ကျွန်တော်တို့ဒီမှာပဲထည့်လို့ရတာမဟုတ်ဘူးเนาะအောက်မှာရဲကျွန်တော်တို့ဒီဗီဒီယိုအပြာရောင်လေးပေါ့เนาะဒီမျိုးပုံစံပေါ်တဲ့နေရာမှာကွန်လိုက်ထည့်လို့ရပါလား ไลท์แท้ฤโอยาบ่ได้ดีตะชิ้นส่วนในนี้မျိုးว่าตะชิ้นหน้าဒီ pattern เนี่ยที่ซาวมาပုံစံညာเนี่ยລະကျွန်တော်ကြောက်မှာဒီ டை ม์ లైన్ မှာไลท์แท้ฤရပါတယ်เนาะဒါဆက်လို့ဆင်းရင်ကျွန်တော်တို့ဒီအာမီဒီယာတွင်ရန်ဟိုသက်ဆိုင်နေရအလဲချင်းကိုကျွန်တော်ပြောပြတာတိမယ်လို့ကျွန်တော်ညွှန်လင်းပါတယ်เนาะဒါဆက်လို့ဆင်းဒီဗီဒီယိုကိုကျွန်တော်ဒီမှာပဲရက်မှာပါအားလုံးကိုကျေးဇူးတင်ပါတော့ခင်ဗျာ